blog
photo တစ်ခုတက် photo တပုံနေတင်လာရှိမယ်တန်းပြလို့ရှိရင် live တစ်ခုရှိမှာ block တင်နဲ့ live ရှိမှာအဲ့လိုမျိုးဒီကောင်ပုံမှန်သွားနေရဆိုတော့အကျိုးရှိရလေးလည်းကောင် share နေပါတယ်ပြီးတော့ giveaway တွေဖြစ်ပါတယ်ဆိုတော့ giveaway ဘန်ဒလ်လေးလည်းရှိနေရအတွက် page ကိုလည်း follow တော့ see fast hello fast ရှိမှာဂုံကြီးအကျော်တာဂုံကြီးသမီးဂုံကြီးကဂုံကြီးပါ Thank you so much.